စစ်ကောင်စီကြောထောက်နောက်ခံအမျိုးသားရေးသမားတွေရဲ့တရုတ်စန့်ကျင်ရေးဆန္ဒပြပွဲတွေဟာတရုတ်နဲ့စစ်ကောင်စီကြားအကွဲပြဲလို့ပြောဆိုနိုင်မလားဒါမှမဟုတ်နှစ်နိုင်ငံဆက်ဆံရေးကိုထိခိုက်စေမလားအဲ့ဒီမေးခွန်းတွေနဲ့ပတ်သက်လို့တရုတ်အရေးကျွမ်းကျင်သူတွေရဲ့သုံးသပ်ချက်တွေကိုထပ်အောင်ကပြောပြပေးထားပါတယ်ရှင်စစ်တပ်ကြောထောက်နောက်ခံအမျိုးသားရေးလှုပ်ရှားသူတွေဟာတရုတ်စန့်ကျင်ရေးဆန္ဒပြပွဲတွေကိုရန်ကုန်မန္တလေးနဲ့နေပြည်တော်တို့မှာဒီရက်ပိုင်းတွင်ပြုလုပ်ခဲ့ကြတာပါရန်ကုန်ဆန္ဒပြပွဲမှာဆိုရင်မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံရှိသည့်တွားရောက်ခဲ့ကြတာကိုတွေ့ရပါတယ်ဒီဆန္ဒပြပွဲရဲ့နောက်မှာဘလို့ရည်ရွယ်ချက်တွေရှိနေပါသလဲစစ်ကောင်စီအနေနဲ့ရောတရုတ်စန့်ကျင်ရေးဆန္ဒပြမှုတွေကိုဘာကြောင့်ခွင့်ပြုပေးနေရတာပါလဲစစ်ကောင်စီကိုအထင်နာစေခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးစတင်ပြီးနောက်ပိုင်းမှာအခုလိုမျိုးတရုတ်စန့်ကျင်မှုတွေပေါ်ပေါက်လာတာပါမြောက်ပိုင်းညီနောင်မမိတ်တွေဥဆောင်တဲ့စစ်စင်ရေးကိုကျူးကျော်စေလို့စစ်ကောင်စီဘက်ကတုံ့နှုံလာတယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကလည်းမြန်မာပြည်မြောက်ပိုင်းကတိုက်ခိုက်မှုတွေရဲ့နောက်ွယ်မှာပြည်ပထောက်ပံ့မှုတွေရှိနေတယ်လို့စုစွဲပြောဆိုထားပါတယ်။အခုလိုပြောဆိုရမှာတရုတ်နိုင်ငံလို့တိုက်ရိုက်မတုံ့နှုံပေမဲ့လည်းတရုတ်ကိုယဉ်ညွန်းပြောဆိုတာလို့လေလာသူတွေကတော့သုံးသပ်ကြပါတယ်။နိုဝင်ဘာ19ရက်နေ့ကရန်ကုန်မှာလုပ်တဲ့ဆန္ဒပြပွဲနဲ့ပတ်သက်ပြီးစစ်တပ်ဝါဒဖြန့်မီဒီယာဖြစ်တဲ့မြန်မာ Nation Book ကဖော်ပြတဲ့သတင်းမှာဆိုရင်မျိုးချစ်မြန်မာရဟန်းတော်များတမကဆရာတော်ဦးပညာဝန်သားကတရုတ်အနေနဲ့မြန်မာပြည်ကိုဖျက်ဖို့အတွက်မြောက်ပိုင်းမှာရှိနေတဲ့အဖွဲ့တွေကိုလက်နက်တွေရောင်းပေးနေတာလို့ပေါ်ပေါ်တင်တင်ဆွဆွဲခဲ့တာပါမြောက်ကြီးမြောက်ပိုင်းမှာဖြစ်နေတဲ့အင်းရဲစားတဲ့မြောက်တောင်းပေါ်နဲ့ပြည်ရဲစားတဲ့သူတွေကိုလက်နက်တွေရောင်းပေးနေတာတို့ပြည်သူတွေကိုကြည့်တယ်ကွာတို့နိုင်ငံမှာလက်နက်တွေကိုရောင်းနေခုလိုမျိုးဆန္ဒပြပွဲတွေကိုစစ်တပ်ကြောထောက်နောက်ခံအဖွဲ့တွေကဆောင်ရွက်လာတဲ့ပေါ့တရုတ်နိုင်ငံဘက်ကတော့တစုံတရာတုံ့ပြန်တာမျိုးမရှိသေးပါဘူးဒီဆန္ဒပြမှုတွေကိုခွင့်ပြုလှုပ်ဆောင်စေခဲ့တဲ့စစ်ကောင်စီအနေနဲ့တော့အနေရရှိတဲ့လမ်းကိုရှောက်လန်းနေတာလို့နိုင်ငံရေးလှိလာသုံးသပ်သူအတန်းဆိုးနိုင်ကတော့ပြောပါတယ်။ဒီအခြေအနေကိုကြည့်ရင်ပေကျင်းနဲ့နေပြီးတော့ဆိုရကြအဖို့ထစ်တွေရှိနေပြီလို့လည်းဆိုပါတယ်။ဟိုဘက်ကတော့ဘာမှပေါ်ပြသေးပါဘူး။ဒါပေမဲ့ဒီဘက်ကတော့အနေရှိတဲ့လမ်းကြောင်းကိုစပြီးရှောက်နေဟုတ်ရဲ့။ဒါမှလည်းတော့စစ်ကောင်စီကြာဆုံးငန်းတွေဒါကတုံ့ပြန်ပြီးတဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့ကတော့အဲဒီလုပ်တင်လုပ်တာနဲ့ပတ်သက်လို့ကန့်ကွက်ချက်ပြင်ရှိပါအောင်ပြောလို့ရတယ်နော်ပြောလို့ရတယ်ဒီအဲဒီကနေပြီးတော့ဒီအကြံဖက်မှုတွေထိကြောင်းလာဘူးကြောင်းလာရင်တော့ဟိုကျောက်အဲဒီကိစ္စနဲ့ပတ်သက်လို့သိပြီးခံနေတော့မရှိတရုတ်စန့်ကျင်မှုတွေကိုစစ်ကောင်စီကခွင့်ပြုဆောင်ရွက်စီတာဟာနယူးဒေါ်လာရေးအတွက်ပိုပြီးကောင်းတဲ့အခြေအနေဖြစ်ပေမဲ့လည်း1969ခုနှစ်ကဖြစ်ပွားခဲ့တဲ့တရုတ်မြန်မာရေးခင်းလိုမျိုးဖြစ်လာမှာကိုတော့စိုးရိမ်မိတယ်လို့ဦးတန်းစိုးနိုင်ကပြောပါတယ်။1969ခုနှစ်ကဖြစ်ခဲ့တဲ့တရုတ်မြန်မာရေးခင်းမှာဆိုရင်ပြည်တွင်းသေးချေပျက်စီးမှုတွေရှိခဲ့တယ်လို့နှစ်နိုင်ငံဆက်ဆံရေးကလည်းထိခိုက်ခဲ့တာပါ။တရုတ်ရေးကျွမ်းကျင်သူဒေါက်တာလာကျော်စောကတော့စစ်တပ်ရဲ့တရုတ်နိုင်ငံပေါ်ဆွဆွဲပြောဆိုမှုတွေနဲ့စစ်တပ်ကြောထောက်နောက်ခံအဖွဲ့တွေရဲ့တရုတ်ဆန့်ကျင်ရေးဆန္ဒပြပွဲတွေကိုကြည့်ရင်စစ်ကောင်စီမှာနိုင်ငံရေးနဲ့ပတ်သက်လို့ထိကြတဲ့ policy မူဝါဒတွေရှိနေပဲကျုံတို့ဖြည့်ရှင်းနေတဲ့အခြေအနေလို့ဝေဖန်ပါတယ်။စကောက်စီနေနဲ့အဖက်ဖက်မှာထိခိုက်နေတဲ့ပြည်တွင်းတိုက်ပွဲတွေနဲ့ပတ်သက်လို့သူတို့အားနည်းတော့ကိုဖုံးကျင်လို့တရုတ်ပေါ်အပြစ်ပုံချဖို့ကြိုးစားနေတာလို့လည်းဒေါက်တာလာကျော်စောကသုံးသပ်ပါတယ်။အဓိကကတော့သူကပြည်သူလူထုကိုတုတ်တက်ကိုပြောချင်တာနဲ့သူကလည်းတရုတ်ကဒီကိစ္စမှာပါနေလို့ငါတို့တလူဖြစ်နေတာလို့အပြစ်ကိုတရုတ်ကိုပုံကျင်နေတာတူပါလေ။ဒီအခြေအနေရဲ့နောက်ဆက်တွဲအနေနဲ့တရုတ်အနေနဲ့ကတော့ကြီးကြီးမားမားတုံ့ပြန်လာဖို့မရှိသလိုမြန်မာစစ်ကောင်စီအနေနဲ့လည်းတရုတ်ပေါ်အပေါ်ရန်လောက်တာပြောရတာဖြစ်တာကြောင့်နှစ်နိုင်ငံဆက်ဆံရေးကတော့ဆက်ရှိနေလိမ့်မယ်လို့ဆိုပါတယ်။အဲတရုတ်ကလည်းဆက်ရှိလက်ရှိအဲ့လိုပဲဟိုမတိခလို့တိခလို့လောက်ကတော့သူကြည့်နေမှာပဲ။ခင်ဗျားမှတ်မိဘူးလား။ကျွန်တော်တို့အဲ့ဒီဟိုတော်လာကောပါလေအဲ့ဒီအာနာသိန်းကစားဆိုင်ပါရမှာတရုတ်ခမင်းနေမိရှုပ်ခါရတာတရုတ်ကတိပေးရမယ်ပြည်ရင်ဒီဘာမှတော့ထားမှာမဟုတ်ဘူး။ပြီးတော့ပြန်ဖွင့်စီအရှိတော့ပြန်ဖွင့်လာမယ်။ကျွန်တော်ပြည်ကစားနာမကြည့်ပါဘူးစစ်ကောင်စီရဲ့တရုတ်နိုင်ငံပေါ်ပြောဆိုမှုတွေစစ်တပ်ကြောထောက်နောက်ခံတွေရဲ့တရုတ်စန့်ကျင်လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းနဲ့ကောင်စီကြံပေးဖွဲ့ဝင်တွေကို DVB ကဖုံးတဲ့အချိန်ချင်းဆက်သွယ်မေးမြန်းနေပေမဲ့ဖုံးလက်ခံဖြေဆိုတာမျိုးမရှိပါဘူးကျွန်တော်ထားအောင်ပါ